မုန်းသူရဲ့ရင်ထဲကအချစ်ကိုရရှိလာလိမ့်မယ်အားလုံးမင်္ဂလာပါရွှေဒုက္ခရတနာချန်နေရနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်နော်ဒီနေ့မှာတော့950နိပတ်တော်မှာလာရှိတဲ့မုန်းသူကိုချစ်တဲ့စကားပြောပြပါဆိုတဲ့ဇတ်တော်ရဲ့ဒုတိယပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အစီအစဉ်လေးမစတင်ဘူးရွှေဒုက္ခရတနာချန်နယ်ကို Subscribe လုပ်တစ်ချက်လောက်နှိပ်ခဲ့ပေးပါဦးနော်ကဲဒါဆိုလို့ရှိရင်တော့အစီအစဉ်လေးကိုစလိုက်ကြအောင်ပါမြတ်စွာဘုရားရှင်ဟာချစ်တာယဟန်ကိုသောဓမ္မတို့ရဲ့စကားကိုနားထောင်ပြီးကိုသောဓမ္မတို့ရဲ့စကားကိုလိုက်နာကျင့်ကြံခဲ့ဘူးတယ်လို့မိန့်တော်မူကအရှင်ဒေဝရအကြောင်းကိုဆွမ်းစားသွားခဲ့သူယဟန်ရဲ့အတိတ်ဘဝဇာလံကိုဒီလိုဟောပြတော်မူခဲ့ပါတော့လေတခါတော့ကဗာရဏသီပြည်မှာဗြဟ္မဏမင်းကြီးထိနန်းစိုးစံတော်မူစဉ်အခါတော့ကဂေါရမမြတ်စွာဘုရားလောင်းဟာဗြဟ္မဏမင်းကြီးရဲ့ပညာရှိအမတ်တဦးဖြစ်ခဲ့ပါတယ်ဗြဟ္မဏမင်းကြီးမှာလိမ္မာယဉ်ကျေးရှိတဲ့အကျင့်သီလနဲ့ပြည့်စုံတဲ့မဟိလာမုခဆိုတဲ့မင်္ဂလာရှင်တော်ရှိခဲ့ပါတယ်မဟိလာမုခမြည်ရှိတဲ့မင်္ဂလာရှင်တော်ဟာကိုယ်စိတ်နှစ်ပါးယဉ်ကျေးတိမ်မွေ့စွာယဟန်များကြွလာသည်ကိုမြင်တွေ့လျင်ဥတင်ရှိခိုးကအယုဒေပေးလေရှိပါတယ်တနေ့တော့ညချမ်းမှာတော့မဟိလာမုခမြည်ရှိတဲ့မင်္ဂလာရှင်တော်ရဲ့စင်တင်းကုန်မှာခိုးသားဓမြများရောက်ရှိလို့လာခဲ့ပါတော့လေခိုးသားဓမြများဟာခိုးယူလူရဲ့လူရလာတဲ့ပစ္စည်းဥစ္စာများကိုစင်တင်းကုန်မှာဝေစုခွဲယူကြပါတော့လေအဲ့ဒီကမှာတော့ဓမြဘူကြီးဟာကဲဘယ်မှလဲမင်းရလာတဲ့ယရဏတွေဒါအကုန်မဲဆရာဘယ်လိုဒါအကုန်မဲဟုတ်လားဟုတ်ပါတယ်ဆရာကျွန်တော်မိဂန်တက်တာဖောက်နေတဲ့အချိန်မှာတတိကြီးနူးလာလို့အသက်လူကြီးပြီးလာခဲ့ရတာပါ။ဘာရဲ့အသက်လူကြီးပြီးလာခဲ့ရတယ်။ဟုတ်လား။ခိုးသားဓမြလုပ်ပြီးဒီမှာကြောက်တဲ့ကောင်ကဲကွာရော့မင်းတည်းမတည်အောင်ငါလုပ်ပြမယ်။အဲ့ဒီကမှာတော့ဓမြဘူကြီးဟာသူ့ရဲ့တပည့်ကိုလက်သီးနဲ့ထိုးညီမလိမ့်နေအောင်ခြေနဲ့ကန်လာတော့တယ်။တလောက်တော့အသုံးမကျတော့ကောင်ဒီနေ့အတွက်မင်းဝေစုကတော့နတ်ထီပဲလို့သာမှတ်လိုက်ပြီးတော့အဲ့ဒီကမှာတော့စင်တင်းကုန်မှာခိုးသားဓမြတို့ရိုက်နဲ့ပုတ်ခတ်နေတဲ့မြင်ကွင်းကိုမိလာမုခရှင်တော်ဟာနှောကိုစွန့်အတန်ကိုမှတ်သားမျိုးလုံးကိုဖွင့်အမှုရာများကိုလည်းလိုက်လံမှတ်သားနေပါတော့တယ်ခိုးသားဓမြဘူကြီးဟာဆက်လဲပြီးတော့သူ့ရဲ့တပည့်များကိုဤမီသောဤမီသောအထွေးကြီးအိမ်မှာဒီညလူရဲ့ကြမိဖြစ်ကြောင်းပစ္စည်းများလူရဲ့မြားပါကလူကိုတတ်ပြီးပစ္စည်းများကိုရအောင်ယူခဲ့ရမည်ဖြစ်ကြောင်းကြံတန်းသောစကားများကိုပြောဆိုတိုင်ပင်ကြပါတော့လေအဲ့ဒီကမှာတော့မဟိလာမုခမင်္ဂလာရှင်တော်ဟာစင်တင်းကုန်မှာခိုးသားဓမြများပြောဆိုတဲ့စကားများကိုလိုက်နာမှတ်သားနေပါတော့တယ်နည်းနည်းမို့တော့အလင်းရောက်တဲ့အခါမှာတော့စင်တင်းတော်ဟာမဟိလာမုခမင်္ဂလာရှင်တော်ကိုအစာကျွေးဖို့ရောက်ရှိလာပါတော့တယ်အဲ့ဒီအခါမှာတော့မဟိလာမုခမင်္ဂလာရှင်တော်ဟာအစာလာကျွေးတဲ့စင်တင်းကိုခက်စင်းစင်းမျိုးလုံးစင်းများနဲ့ပေးချာကြည့်နေပါတော့တယ်အစာလာကျွေးတဲ့စင်တင်းဟာမိလာမုခမင်္ဂလာရှင်တို့ရဲ့အမူအရာများကိုကြည့်ပြီးအင်းဒီနေ့မဟိလာမုခကိုကြည့်ရတာတမျိုးကြီးပါလားငါကလည်းမျက်လုံးစင်းကြီးနဲ့လိုက်ပြီးတော့ကြည့်နေတယ်အင်းစင်ကြီးကြည့်တယ်ဆိုတာဒါမျိုးပဲဖြစ်မယ်ခုမှပဲမြင်ဘူးတော့တယ်တတိထားကနေဦးမှာပဲတတိထားရမယ်ဒီလိုနဲ့
ညရောက်လာတဲ့အခါမှာတော့ခိုးသံလူစုဓမြတို့ဟာမဟိလာမုခမင်္ဂလာဆင်တော်ရဲ့ဆင်တင်းကုန်မှာလာပြီးတော့အီမီတော်ဒုထာမှာလူရပါချန်တန်တော်စကားချန်တန်တော်အမူအရာများကိုပြောဆိုတိုင်ပင်ကြပါတော့တယ်ဒီလိုနဲ့မဟိလာမုခမင်္ဂလာဆင်တော်ရဲ့ဆင်တင်းကုန်မှာခိုးသံဓမြတို့ဟာညစဉ်ညတိုင်းဆိုသလိုပြောဆိုတိုင်ပင်ကြပါတော့တယ်အရင်ကရင်ကျစ်တိမ်မွေ့အကျင့်သီလနဲ့ပြည့်စုံလာတဲ့မဟိလာမုခမင်္ဂလာဆင်တော်ဟာညစဉ်ညတိုင်းဆိုသလိုခိုးသားဓမြတို့ရဲ့စကားများကိုလိုက်နာမှတ်သားပြီးရင်ကျစ်တိမ်မွေ့တဲ့စိတ်တွေပျောက်သွားကကြမ်းတမ်းတဲ့စိတ်တွေဝင်လို့လာခဲ့ပါတော့လေ။နန္ဒမုတ်တော်အလင်းရောက်တဲ့အခါမှာတော့ဆင်တင်းတော်ဟာမဟိလာမုခမင်္ဂလာဆင်တော်ကိုအစာကျွေးရေချိုးဖို့ရောက်ရှိလာပါတော့တယ်အဲ့ဒီကမှာတော့မဟိလာမုခမင်္ဂလာဆင်တော်ဟာအစာကျွေးရေချိုးပေးဖို့ရောက်ရှိလာတဲ့ဆင်တင်းကိုနှာမောင်းနဲ့ရစ်ပန်းပြီးကင်ပေါက်လိုက်ပါတော့တယ်အဲ့ဒီနောက်မှာတော့ဆင်တင်းတော်ကိုခြေနဲ့နင်းလို့တက်လိုက်ပါတော့တယ်အဲ့ဒီကမှာတော့အရင်ကရင်ကျစ်တင်မှုလာတဲ့မဟိလာမုခမင်္ဂလာဆင်တော်ဟာစိတ်ရင်းတွေဝင်ပြီးဆင်တင်းကိုတက်လိုက်တဲ့အကြောင်းလူသူအများသိရှိလို့တွေ့ကြပါတော့လေမဟိလာမုခဆင်တော်ဟာလာသမျှဆင်တင်းလာသမျှသောလူများကိုနှာမောင်းနဲ့ရစ်ပတ်ကံတတ်ပါတော့လေအဲ့ဒီကမှာတော့ဆင်တင်းများဟာမဟိလာမုခဆင်တော်ကြီးကိုယူတော်ပြီဖြစ်ကြောင်းရှင်မင်းကြီးကိုရှောက်တင်ကြပါတော့လေရှင်မင်းကြီးဟာမဟိလာမုခမင်္ဂလာဆင်တော်ရဲ့အကြောင်းကိုကြားသိလိုက်ရတဲ့အခါမှာမဟိလာမုခမင်္ဂလာဆင်တော်ယူမယူသိရအောင်ပညာရှိအမတ်ကိုစုံစမ်းစေခဲ့ပါတော့လေပညာရှိအမတ်စုံစမ်းတဲ့အခါမှာတော့မဟိလာမုခမင်္ဂလာဆင်တော်ဟာယုတ္တတာမဟုတ်ကြောင်းသိရှိပြီးတဲ့နောက်မှာအနည်းနာပတ်ဝန်းကျင်ကိုလေ့လာပါတော့တယ်အဲ့ဒီကမှာတော့ပညာရှိအမတ်ဟာအမောင်းစင်တင်းများတို့စင်တင်းကိုအနည်းပတ်ဝန်းကျင်မှာအမောင်းတို့ကလွဲပြီးလူစိတ်များလာရောက်ကြပါမလားပညာရှိအမတ်စင်တင်းကိုအနည်းမှာညစဉ်ညတိုင်းဆိုသလိုခိုးသားဓမြများလာရောက်ကြပါတယ်ကောင်းပါပြီအမောင်တို့ကောင်းပါပြီအဲ့ဒီကမှာတော့ပညာရှိအမတ်ဟာအရှင်မင်းကြီးကိုမဟိလာမုခမင်္ဂလာဆင်တော်ယုတ္တတာမဟုတ်ကြောင်းရှောက်တင်ကယခင်ကယဉ်ကျေးလိမ္မာလာတဲ့မင်္ဂလာဆင်တော်ဟာညစဉ်ညတိုင်းဆိုသလိုခိုးသံဓမြတို့ရဲ့ဇကားကိုလိုက်နာမှတ်သားပြီးစေတိုင်းများဝင်သွားကြောင်းမဟိလာမုခရဲ့ရိုင်းဆိုင်တဲ့စိတ်များပြပြောပြီးပြန်လဲရင်ကျေးလာအောင်ယဟတန်တော်များကိုပင့်ဖိပြီးရင်ကျေးလိမ္မာသောစကားများကိုပြန်လဲဟောပြောရမှာဖြစ်တယ်လို့ပညာရှိအမတ်ဟာအရှင်မင်းကြီးကိုရှောက်တင်လိုက်ပါတော့တယ်အဲ့ဒီခါမှာတော့အရှင်မင်းကြီးဟာပညာရှိအမတ်ကိုမဟိလာမုခဆင်တော်ကြီးပြန်လဲရင်ကျေးတိမ်မွေ့လာအောင်ယဟန်တန်ဃာများကိုပြဖိပြီးယဉ်ကျေးလိမ္မာသောတရားစကားများကိုပြောကြားစေခဲ့ပါတော့တယ်။ငါရှင်တို့ပါဏာတိပါဒသူ့အသက်တတူဟာအသက်လဲတူတတ်တယ်။ငရဲကိုလည်းကြောက်ရွံ့စေတတ်တယ်။ပါဏာတိပါဒသူ့အသက်တတူဟာစိတ်ချမ်းရှိသူတို့သာလည်းတက်ဖြတ်ကြကုန်၏။ရင်ကျေးလိမ္မာတိမ်မွေသောစိတ်ဆီသူတို့ဟာသူ့အတက်ကိုတတ်ချင်းမှရှောင်ကျင်ကြကုန်၏သူ့အတက်ကိုတတ်ချင်းမှရှောင်ကျင်ကြသူဟာအသက်ရှိရှိနေရတယ်အပင်ငင်းမှလည်းလွတ်မြောက်စေတယ်ရင်ကျေးလိမ္မာတိမ်မွေသောစိတ်ထားရှိသူများကိုအများသူကချစ်ခင်ကြတယ်အများသူငါရဲ့ချစ်ချင်းတရားကို
ရရှိထားသူဟာစိတ်ကိုလည်းချမ်းသာစေတယ်အတေးများမိမိကိုမလိုလားသူမိမိကိုမုန်းနေသူရှေ့မှာရောက်နေစေကမူချစ်တော်စကားကိုသာပြောဆိုကြပါမိမိကိုမလိုလားသူမိမိကိုမုန်းနေသူဟာမိမိရဲ့ချစ်တော်စကားများကိုနေ့စဉ်ကြားရပံများလာတဲ့အခါမှာမိမိဟာမုန်းသူရဲ့ရင်ထဲကအချစ်ကိုရရှိလာမှာပဲဖြစ်ပါလေဒီလိုနဲ့ပညာရှိအမတ်ဟာမဟိလာမှုကစင်တော်ကြီးပြန်လဲရင်ကျေးလာရအောင်နေ့စဉ်နေ့တိုင်းစင်တင်းကုန်မှာယဟန်တန်ဃာများကိုပင့်ပေးပြီးရင်ကျေးလိမ်မာသောတရားစကားများကိုတင်ကြားလိုက်တဲ့အခါမှာတော့မဟိလာမှုကမင်္ဂလာစင်တော်ကြီးဟာပြန်လဲလို့ရင်ကျေးတိမ်မွေ့လာပါတော့တယ်မြတ်စွာဘုရားရှင်ဟာဒီဇတ်တော်ကိုဟောကြားပြီးတဲ့နောက်မှာချစ်တာယဟန်ဟာခိုးသားဓမြတို့ရဲ့စကားကိုလိုက်နာဘူးတဲ့မဟိလာမှုကစင်တော်ကြီးဖြစ်ခဲ့ဘူးတဲ့အရှင်မင်းကြီးဟာရှင်အနန္ဒာဖြစ်ခဲ့တယ်ပညာရှိအမတ်ဟာငါဖျားပဲဖြစ်ခဲ့တယ်လို့ဇတ်တော်ကိုပေါင်းပြလိုက်ပါတော့တယ်ကဲဇာလန်းလေးကတော့ဒီလောက်ပါပဲနော်ဒီဇာလန်းလေးကိုနားထောင်ပြီးတော့မိမိတို့အနေနဲ့အသိပညာဘုဒ္ဓတခုခုရရှိသွားခဲ့တယ်ဆိုရင်ရွှေဒုက္ခယရဏချန်နယ်ကို Subscribe လုပ်တစ်ချက်လောက်နှိပ်ခဲ့ပေးပါအောင်နော်အားလုံးပဲကျမ်းမာချမ်းသာကြပါစေနောက်နေ့မှပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်Thank you.